နတ်ပြည်6ထပ်အကြောင်းလေးနည်းနည်းပြောနတ်ပြည်6ထပ်ဆိုတာနံပါတ်1ကစရုမဟာရာဇိကာစရုမာရဲ့နတ်ပြည်ဒီလိုခေါ်တာပေါ့စရုမဟာတာဝရင်တာယာမတုတိတာနေမနရတိပရနေမိတာဝတဝတိဆိုပြီးတော့နတ်ပြည်6ထပ်စရုမဟာရောဆိုတာစရုမာရဲ့နတ်ပြည်ဆိုတာနတ်မင်းကြီး၄ပါးပေါင်းပြီးတော့အုပ်ချုပ်တဲ့တိုင်းပြည်ခေါ်တာတရရတနတ်မင်းတို့ဂန္ဓဗနတ်မင်းတို့ဝိရုလကနတ်မင်းတို့ကုဝေရနတ်မင်းတို့အဲ့ဒီနတ်မင်း၄ပါးအုပ်ချုပ်တဲ့နတ်ပြည်ကိုဘာနတ်ပြည်ခေါ်တော့စတုမဟာရနတ်ပြည်လို့ဒီလိုခေါ်တယ်ဦးဇင်းတို့လူပြည်နဲ့အနည်းဆုံးလို့ပြောလို့ရတာပေါ့ဟုတ်လားအဲ့ဒီစတုမဟာရနတ်ပြည်ရဲ့အထက်ကမှာဘာလဲမေးရင်တာဝရိန္ဒာတာဝရိန္ဒာဆိုတာအစဆုံးကတာဝတိန်သတာဝတိန်သ30မျှလောက်သောလူပြေကကောင်းမှုပြုသွားတဲ့လူတွေအခြေချပြီးနေထိုင်ကြရဖြစ်လို့တာဝရိန္ဒာဒီလိုခေါ်တာတရားမင်းကြီးကအဲ့ဒီမှာအုပ်ချုပ်တယ်အဲ့ဒီမှာတော့သူတယောက်တည်းအုပ်ချုပ်တယ်စောစောကနတ်ပြည်မှာတော့၄ယောက်အုပ်ချုပ်တာနော်နတ်မင်းကြီး၄ပါးအဲ့တော့ဦးဇင်းတို့လူပြေကမှာလူတွေအားအကျဆုံးနဲ့အကောင်းဆုံးတွေတော်တော်များများစုတာလဲအဲ့ဒီပဲဥမာသူဇာတာမြို့သမီးတို့နေတဲ့နေရာတို့နန္ဒာရေကန်တို့ဝေဇယန္တာပြတ်သက်တို့သူဓမ္မဇေယတ်တို့ရှိတာသည်အဲ့ဒီတာဝရိန္ဒာပဲဟုတ်ပြီလားအဲ့ဒီတာဝရိန္ဒာမှာဟောအဲ့တော့တာဝရိန္ဒာနတ်အုပ်ချုပ်တာဘယ်သူလဲမေးလိုက်တော့တရားမင်းတာဝရိန္ဒာနတ်ရဲ့ထက်ကဘာနတ်လဲမေးလိုက်တော့ယာမဟုတ်တယ်မလားစရုမဟာတာဝရိန္ဒာယာမနတ်ပြည်ဌာနတ်ပြည်တဲ့စာရင်နည်းနည်းနေတယ်ဘာဖြစ်လို့တော့မေးလိုက်တော့ဓမ္မဂရိကနတ်သားတွေဖရာလောက်နတ်သားတွေဖရာရဲ့မေတော်တွေခမည်းတော်တွေနေတဲ့နတ်ပြည်ဖြစ်လို့အဲ့ဒီနတ်ပြည်ဟာတရားဓမ္မတခြားသောနေရာဌာနတွေတဲ့ပိုတယ်လို့ဒီလိုပြောလို့ရတာပေါ့ဟုတ်လားအေးအားကြောင့်မဦးဇင်းတို့တော်တော်များများဟာတုတိတာနတ်ပြည်ကိုဆူတောင်းကြတယ်ဥပမာနတ်ပြည်ရယထာ6ဆင်းနဲ့လာပြီးတော့လူပဲဆိုရင်လူပြည်ကကောင်းမှုအင်မတန်ကြီးတဲ့လူတွေဥပမာဓမ္မိကနတ်သားဓမ္မိကဥပဒကာကြီးပေါ့သူတို့အမျိုးသား900စုပေါင်းပြီးဥပုသ်ဆောင်သုံးနေကြတရားနဲ့နေနေကြအဲ့တကကြီးသေကဏိကာလရောက်တဲ့အခါနတ်ယထာ6ဆင်းလာလူလာအပြိုင်ဆိုင်လူကြတဲ့အခါမှာနေအောင်ကငါဖျားလောင်းနေနေတဲ့နေရာတရားနာခွင့်ရတဲ့နေရာဖျားလောင်းရဲ့မေတော်ခမည်းတော်တွေရှိတဲ့နေရာပဲငါသွားကျင်တယ်ပြောလိုက်တဲ့အခါတုတိတနတ္တအဲ့ဒါကျွန်တော်တို့ရဲ့နတ်ပြည်တစ်ပြည်ပဲရှိတယ်ကျွန်တဲ့နေရာမရှိဘူးလို့ဒီလိုပြောတာအဲ့ဒါနဲ့အဲ့ဒီဓမ္မိကနတ်သားဟာအဲ့ဒီကိုရွေးသွားတာဟုတ်ပြီလားအဲ့ဒီကိုရွေးသွားတာနောက်တစ်ခါ9ခုမြောက်နတ်ပြည်ကနေမာနရတိနေမဆိုတာဘာလဲလို့မေးလိုက်တော့လူရာစည်းစိမ်ကိုမိမိဘာသာဖန်ဆင်းပြီးတော့